အားလုံးပဲမင်္ဂလာပါ TK Traveling Blog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖျားကတော့ရန်ကုန်မြို့ဗဟန်းမြို့နယ်အလဲရွှေကိုနိုင်ရက်ကွက်ရွှေကိုနိုင်လမ်းမကြီးပေါ်မှာတည်ရှိတဲ့6ထပ်ကြီးရွှေသားလျောင်းဖျားပဲဖြစ်ပါတယ်ဒီ6ထပ်ကြီးရွှေသားလျောင်းဖျားကိုကျွန်တော်တို့တော့ဖူးရအောင်အထဲကိုကျွန်တော်လည်းတူလိုက်ခဲ့လိုက်နော်ဒါကတော့အရှိဘက်မှုဇောင်းနှမ်းပဲဖြစ်ပါတယ်ဒီအရှိဘက်မှုဇောင်းနှမ်းကဒီရွှေကိုနိုင်လမ်းမကြီးပေါ်တက်ချင်းမှာမြင်ရမယ့်ဇောင်းနှမ်းလေးပဲဖြစ်ပါတယ်ဒီဇောင်းနှမ်းမှာကဒီတိုင်လုံးတွေကိုအလှဆင်ထားတာကမှန်စီရွှေချနဲ့တယိုးပကြီးလက်ရာတွေနဲ့အလှဆင်ထားတာပဲဖြစ်ပါတယ်ဒီအရှိဘက်မှုဇောင်းနှမ်းမှာကတော့ဒီမြန်မာမှုလက်ရာတွေရောင်းတဲ့ဆိုင်တွေလည်းရှိပါတယ်ပြီးတော့ဒီမှာကရတရားပစ္စည်းထီးတွေရောင်းတဲ့ဆိုင်တွေလည်းရှိပါတယ်ဒီမှာဖျားဆင်းနုတော်တွေရောင်းတဲ့ဆိုင်တွေလည်းရှိပါတယ်ဒါကတော့ဖျားရဲ့ရင်ပြင်တော်အရှိမရှိတဲ့ကားပါကင်နေရာပဲဖြစ်ပါတယ်ဒီကားပါကင်နေရာကတော့ကျွန်တော်ခုနအရှိမပြောခဲ့တဲ့အရှိဘက်မှုဇောင်းနှမ်းရဲ့ဘေးကနေလမ်းကနေတက်လို့ရှိရင်ဒီကားပါကင်နေရာကိုရောက်ပါတယ်
ကျွန်တော်တို့6ထပ်ကြီးရဲ့ဖရားသမိုင်းကိုပြောရမယ်ဆိုလို့ရှိရင်ဒီ6ထပ်ကြီးဖရားရဲ့တဲကစာဖိုးတာအကြောင်းကိုစပြောရမှာဖြစ်ပါတယ်ဒီစာဖိုးတာကဆိုလို့ရှိရင်ကျွန်တော်တို့9ထပ်ကြီးရဲ့ဖရားတဲကဥဘိုးအောင်ရဲ့တငယ်ချင်းလည်းဖြစ်ပါတယ်ဥဘိုးအောင်ကိုးကွယ်တဲ့ဆရာတော်ဥအတပကိုကိုးကွယ်တဲ့တကာတယောက်လည်းဖြစ်ပါတယ်ဒီဖရားကိုတည်ဖို့အတွက်ကိုစာဖိုးတာကသူ့တငယ်ချင်းဥဘိုးအောင်စီကနေပြီးတော့ဒီဖရားကြီးတည်ဖို့အတွက်ကိုမြေဧက4.25ဧကကိုအိုက်ခါလာဈေးနဲ့က14000နဲ့200နဲ့ဝယ်ခဲ့တာပဲဖြစ်ပါတယ်ပြီးတော့ဆရာတော်ရဲ့ညွှန်ကြားချက်နဲ့အညီဒီနေရာမှာဒီဖရားကိုတည်ခဲ့တာပဲဖြစ်ပါတယ်စာဖိုးတာကဒီဖရားကိုတည်ဖို့အတွက်ကိုသူ့ရဲ့ဇာတိချက်မြုပ်ရွာဖြစ်တဲ့ဘာကူးရွာကပယံဆရာ2ယောက်ကိုခေါ်ခဲ့တာပဲဖြစ်ပါတယ်ဒီပယံဆရာ2ယောက်ကလည်းဘကိုးမှာရှိတဲ့ကြိုက်ကလွန်ဖရားမှာရှိတဲ့ရုပ်ပွားတော့4စုကိုတည်ခဲ့တဲ့ပယံဆရာတွေပဲဖြစ်ပါတယ်ဒီပယံဆရာကိုဒီမှာဒီလျှောင်းတော်မူကိုတည်ဖို့အတွက်ကိုဒီပယံဆရာ2ယောက်ကိုခေါ်ပြီးတော့တည်တဲ့အချိန်မှာလုပ်ငန်းရဲ့အဆင်မပြေမှုတွေကြောင့်ဒီဖရားကြီးမပြီးခင်မှာပဲပယံဆရာ2ယောက်ကပြန်သွားခဲ့ပါတယ်အဲ့ဒီအချိန်မှာဒီမှာရှိတဲ့ဖရားမှာရှိတဲ့ကြီးကြပ်နေတဲ့အဖွဲ့ကနေပြီးတော့နောက်ထပ်ပယံဆရာတွေကိုထပ်မံခေါ်ယူပြီးတော့တည်ပြီးဆက်လက်တည်ခဲ့တာပဲဖြစ်ပါတယ်အဲ့လိုဆက်လက်တည်တဲ့အချိန်မှာနောက်ထပ်ရောက်လာတဲ့ပယံဆရာတွေကမကျွမ်းလုပ်ငန်းမကျွမ်းကျင်မှုကြောင့်ဖရားကြီးကိုရုပ်လုံးဖော်တဲ့နေရာမှာလက်ရမပြီးမပြင်းနဲ့ဖော်ခဲ့တဲ့အတွက်ကြောင့်ပုံစံအချိုးအစားမကျဘဲနဲ့ဖရားကြီးကပြီးခဲ့တာပဲဖြစ်ပါတယ်ဒီဖရားကြီးကို1909ခုနှစ်ကနေစတည်ပြီးတော့1912ခုနှစ်မှာမှ9နှစ်ကြာအောင်ကြာပြီးတော့မှပေါ့ဒီဖရားကြီးကပြီးခဲ့တာပဲဖြစ်ပါတယ်ဒီဖရားတက်ကကြီးစာဖိုးတာတည်ခဲ့တဲ့ဒီတည်ထားခဲ့တဲ့ဒီစင်းထုတော်ကြီးဟာအချိုးအစားမကျနာပဲနဲ့ဖြစ်နေတဲ့ဒီစင်းထုတော်ကြီးကိုနှစ်ပေါင်း90အကြာ1958ခုနှစ်မှာဒီပလင်တော်ကနေစပြီးတော့ပြန်လဲမွမ်းမံခဲ့တာပဲဖြစ်ပါတယ်ဒီပလင်တော်ကနေစပြီးတော့ဒီအလုံးစုံပြီးဆုံးတဲ့အထိဘုရားစင်းတော်အလုံးစုံပြီးဆုံးတဲ့အထိကိုပြင်ဆင်ခဲ့တာဟာ1988ခုနှစ်မှာအလုံးစုံပြီးဆုံးခဲ့တာပဲဖြစ်ပါတယ်ဒီအလုံးစုံပြီးဆုံးခဲ့တဲ့ဒီစင်းထုတော်ကြီးဟာကျွန်တော်တို့ယနေ့အထိအောင်တည်ထားကိုးကွယ်တည်ထားကိုးကွယ်ထားတဲ့စင်းထုတော်ကြီးပဲဖြစ်ပါတယ်ကျွန်တော်တို့အခုလက်ရှိဖူးမြော်နေရတဲ့စင်းထုတော်ကြီးပဲဖြစ်ပါတယ်ကျွန်တော်တို့ဒီ6ထပ်ကြီးဖရားကိုဘာကြောင့်6ထပ်ကြီးဖရားလို့နာမည်ပေးရလဲဆိုတော့ဒီ6ထပ်ကြီးဖရားကိုတည်မဲ့ဒီကုန်းမြေကကားလမ်းကနေပြီးတော့ရီလို့ရှိရင်အထက်က6ထပ်ပုံစံမျိုးဖြစ်နေအဆင့်6ဆင့်ပုံစံမျိုးဖြစ်နေတဲ့အတွက်ကြောင့်ဒီအဆင့်6ဆင့်ပုံစံမျိုးဖြစ်နေတဲ့ကုန်းမြေပေါ်မှာတည်တဲ့အတွက်ကြောင့်6ထပ်ကြီးဖရားလို့လည်းအမည်ခေါ်တွင်တာပဲဖြစ်ပါတယ်ကျွန်တော်တို့ဒီအောက်အဆင့်ကနေမြင်ရတဲ့ဒီအဆင့်ကနေမြင်ရတဲ့ရှုခင်းရယ်ကျွန်တော်တို့ဒီနေရာကနေမြင်ရတဲ့ရှုခင်းရယ်ဒီနေရာကနေမြင်ရတဲ့ရှုခင်းရတယ်တကယ်မိုက်ပါတယ်ဒီနေရာကနေမြင်ရတဲ့ရှုခင်းရယ်ပြီးရင်ကျွန်တော်တို့ဒီအပေါ်အဆင့်မှာတစ်ဆင့်ရှိတယ်အဲ့ဒီအပေါ်အဆင့်ကမြင်ရတဲ့ရှုခင်းရတယ်မိုက်တယ်ဒီအပေါ်ဆင့်ကလည်းရှုခင်းတော်တော်လှတယ်ဒီအပေါ်ဆင့်ကမြင်ရတဲ့ရှုခင်းကတကယ်ဟိုတောင်ကုန်းတစ်ခုပေါ်ကနေပြီးတော့မြင်နေရတဲ့ view မျိုးဟိုဘက်ကနေပြီးတော့ငါးတက်ကြီးဖျားကိုလည်းမြင်နေရတယ်ဒီမှာနေအောက်ဒီအဆင့်မှာနေဒီမှာနေ1ဆင့်2ဆင့်3ဆင့်4ဆင့်ဖြစ်နေဒီမှာ1ဆင့်ဆိုရင်5ဆင့်ပေါ့ဒါကတော့ဖျားရင်ပြင်တော်ပေါ်တက်တဲ့အဆင့်ပါဒီမှာလဲရှောက်လန်းလေးနဲ့ပန်းချံလေးဒီကနေကြည့်ရတဲ့ view ကလည်းတော်တော်မိုက်တယ်ဟိုဘက်ကမြင်နေရတဲ့ view ကဒီလမ်းကတော့ကျွန်တော်တို့ဖရားရဲ့စင်းတုတော်ရဲ့အနောက်မှာရှိတဲ့လျှောင်းတော်မူရဲ့အနောက်မှာရှိတဲ့လမ်းပဲဖြစ်ပါတယ်ဒီလမ်းကကျွန်တော်တို့စာဖိုးတာလှူဒန်းခဲ့တဲ့ဘုန်းကြီးကျောင်းကဒီလမ်းကသွားလို့ရပါတယ်ဒီဇင်းကြံလျှောက်လန်းကလည်းစာဖိုးတာကြီးလှူဒန်းခဲ့တဲ့ဇင်းကြံလျှောက်လန်းပဲဖြစ်ပါတယ်ဒီမှာရှိတဲ့ဆောက်လုပ်ထားတဲ့ဒီအမိုးတွေကလည်းစာဖိုးတာကြီး
လက်ထက်ထဲကလှူဒန်းထားတဲ့အမိုးတွေနဲ့ဒီဇင်းကြံအလန်းကိုအခုထိထိန်းသိမ်းထားတာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့6ထက်ကြီးဖရားရဲ့မူလဖရားတိုင်ကာကြီးဖြစ်တဲ့စာဖိုးတာပေါ့เนาะဒီမှာကျွန်တော်တို့ကပီးမှာတော့စာဦးဖိုးတာဆိုပြီးတော့ဒီမှာရေးထားတာပဲဖြစ်ပါတယ်သူ့ရဲ့ကျောင်းဆောင်ပဲဖြစ်ပါတယ်ကျွန်တော်တို့အင်္ဂလိပ်ခေတ်လက်ထက်တုန်းကဒါကိုကျွန်တော်တို့ကစာဆိုတာအရှိရဆရာတွေကိုစာလို့ခေါ်တဲ့ပုံစံမျိုးဖြစ်လိမ့်မယ်ထင်တယ်ဒီမှာကပီးမှာတော့စာဦးဖိုးတာဆိုပြီးတော့ရေးထားတာပဲဖြစ်ပါတယ်ဒါစာဦးဖိုးတာရဲ့စာဦးဖိုးတာဆောက်လုပ်လှူဒန်းခဲ့တဲ့ဘုန်းကြီးကျောင်းပဲဖြစ်ပါတယ်ဒါကတော့ဒီဖရားကြီးရဲ့ဒီရွှေတာဒီ6ထက်ကြီးလျှောင်းတော်မူဖရားရဲ့အနောက်မှာရှိတဲ့စွန်းစားကျောင်းဆောင်ပဲဖြစ်ပါတယ်ဒီစွန်းစားကျောင်းဆောင်ကလည်းစာဦးဖိုးတာလှူဒန်းခဲ့တဲ့စွန်းစားကျောင်းဆောင်ပဲဖြစ်ပါတယ်ဒီစွန်းစားကျောင်းဆောင်နဲ့ခုနကကျွန်တော်ပြောခဲ့တဲ့ဘုန်းကြီးကျောင်းတွေကလည်းနှစ်ပေါင်း100ကျော်တက်တန်းရှိတဲ့ဘုန်းကြီးကျောင်းနဲ့စွန်းစားဆောင်ပဲဖြစ်ပါတယ်ဒါကဘုရားဆင်းတုတော်ကြီးရဲ့အနောက်မှာရှိတဲ့ဘိုးတော်တရားရဲ့ဗိမာန်ပဲဖြစ်ပါတယ်ပြီးရင်ဒီဘက်မှာကအဘဘိုးမင်းကောင်ရဲ့ဗိမာန်လည်းရှိတယ်ပြီးရင်ဒီဘက်မှာအဘဘိုးဘိုးအောင်ရဲ့ဗိမာန်ရှိတယ်ပြီးလို့ရှိရင်ဒါကသူရသတိမေတော်ရဲ့တစောင်းလည်းရှိပါတယ်ဒါကတော့သူရသတိမေတော်ရဲ့ဒီနန်းဆောင်ထွက်လာလို့ရှိရင်ဒီဘက်မှာဝရဏပုံစံမျိုးလျှောက်လန်းလေးရှိပါတယ်ဒီလျှောက်လန်းအကြည့်လို့ရှိရင်ဒီဘက်မှာ9ထက်ကြီးဖရားကိုလည်းမြင်ရတယ်ပြီးတော့ဒီနေရာလောက်ကကြည့်ရင်ရွှေရုံဖရားကိုလည်းလှမ်းမြင်ရတဲ့နေရာလေးလည်းရှိပါတယ်ဒီနေရာကတကယ် view ကောင်းတဲ့နေရာလေးပါဒီမှာဓာတ်ပုံရိုက်မယ်ဆိုလည်းတကယ်မိုက်တဲ့နေရာလေးပါပြီးတော့ဒီဘက်ကိုလည်းဒီကနေကြည့်လို့ရှိရင်လည်းဒီစာဖိုးသားရဲ့လှူခဲ့တဲ့စွန်းစားဆောင်လည်းဒီကနေအပေါ်ကြီးကနေလှမ်းမြင်နေရပါတယ်ဒီ view လေးကတော့အရမ်းမိုက်တဲ့ view လေးပဲဖြစ်ပါတယ်ဒါကတော့ဒီ6ထက်ကြီးဖရားကုန်းကိုစောင့်တဲ့ကုန်းဆောင်ဘိုးဘိုးကြီးပဲဖြစ်ပါတယ်ဒီဒါကတော့ကုန်းဆောင်ဘိုးဘိုးကြီးရဲ့သူ့တော်စင်နန်းပဲဖြစ်ပါတယ်ဒါကတော့6ထက်ကြီးဖရားရဲ့ဆင်းတုတော်ကြီးရဲ့အနောက်မှာရှိတယ်အုံမောင်းပဲဖြစ်ပါတယ်ဒီအုံမောင်းကလည်းရှေးဟောင်းအုံမောင်းကြီးပါဒီအုံမောင်းကိုဒီဘက်ခေတ်မှာကျွန်တော်တို့ပြန်လဲပြုပြင်မွမ်းမံပြီးတော့ဒီမှာမှန်စီချွေချတွေနဲ့ပြန်လဲပြုပြင်မွမ်းမံထားတဲ့အုံမောင်းကြီးပဲဖြစ်ပါတယ်ဒီဟာကတော့ရုပ်ကြွပကြီးကားပဲဖြစ်ပါတယ်ဒီရုပ်ကြွပကြီးကားကတော့ဖရားရဲ့ဖွားပွင့်ဟောဆန်ကိုဆွဲထားတဲ့ပကြီးကားပဲဖြစ်ပါတယ်ဒါကတော့ဖရားရဲ့ဒီဆရာတော်မူဖရားရဲ့ခြေရင်းဘက်မှာရှိတဲ့အောင်စီပိုင်စီမောင်းပဲဖြစ်ပါတယ်ဒီမောင်းကိုလိုရင်ဆန္ဒတွေကိုဒီမှာဆူတောင်းပြီးတော့ဒီမောင်းကိုတင်းရင်ဆူတောင်းပြည့်တယ်လို့လည်းဒီမှာပြောကြပါတယ်ဒါကတော့6ထက်ကြီးဖရားရဲ့ဆရာတော်မူဖရားရဲ့ခြေရင်းမှာရှိတဲ့ဒါရှင်ဥမဂုတ်တရဲ့နန်းဆောင်ပဲဖြစ်ပါတယ်ဒီနန်းဆောင်နဲ့တစ်ဆက်ထဲမှာ6ထက်ကြီးဖရားတိုက်ရဲ့ပထမမူလဆရာတော်ရဲ့အထုပ်ပတ္တိတွေရဲ့ဆရာတော်သုံးခဲ့တဲ့အသုံးဆောင်တွေရဲ့ဆရာတော်ရဲ့ရုပ်ထုရဲ့ဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ဒီမှာလာရောက်ဖူးမြော်လို့ရပါတယ်ဒါကတော့ဒုတိယမြောက်ဆရာတော်ရဲ့ရုပ်ထုရဲ့ဒီမှာဆရာတော်ကြီးသုံးခဲ့တဲ့အသုံးဆောင်တွေရဲ့ပြီးတော့ဒီမှာဆိုလို့ရှိရင်မဟာနာယကတတိယမြောက်မဟာနာယကဆရာတော်ကြီးရဲ့အထုပ်ပတ္တိတွေရဲ့ဒီထဲမှာဆရာတော်ကြီးသုံးခဲ့တဲ့အသုံးဆောင်တွေရဲ့ဒီမှာလည်းဒုတိယမြောက်မဟာနာယကဆရာတော်ဒီဘက်ကအထမမြောက်မဟာနာယကဆရာတော်ကြီးဒီမှာကတော့နဝမမြောက်မဟာနာယကဆရာတော်ကြီးရဲ့တတ်တော်တရားပြည့်ရုပ်တုပုံတော်ကိုလည်းဒီမှာလာရောက်ပြီးတော့ဖူးမြော်လို့ရပါတယ်ဒါကတော့လျှောင်းတော်မူရဲ့ခြေပွားတော်မှာဆွဲထားတဲ့ဒီဖရားရဲ့ဆက်လက္ခဏာတော်ပုံပဲဖြစ်ပါတယ်ဒီမှာဆက်လက္ခဏာတော်ပုံကိုလည်းဒီမှာလာရောက်ဖူးမြော်လို့ရပါတယ်ခြေတော်ရာပုံပေါ့ဒီမှာလာရောက်ဖူးမြော်လို့ရတယ်ပြီးတော့ဒီမှာဆက်လက္ခဏာကိုအသေးစိတ်ရှင်းပြထားတဲ့ဒီမှာ
ဘုတ်လည်းရှိပါတယ်ဒီဘုတ်မှာလည်းဆက်လက်ခဏတော်ရဲ့အကြောင်းကိုဒီမှာအသေးစိတ်လာရောက်လေ့လာလို့ရပါတယ်ပြီးတော့ဆက်လက်ခဏတော်ကိုဓာတ်ပုံရိုက်ဖို့အတွက်ကိုဒီမှာစင်လေးစောက်ပေးထားပါတယ်ဒီကနေပြီးတော့ဆက်ဖီဆွဲလဲရတယ်ဒီကနေဓာတ်ပုံရိုက်လို့လည်းရပါတယ်ဒီစင်လေးရလည်းကျွန်တော်တို့ဒီလိုမျိုးအပေါ်ကနေပြီးတော့ဆက်ဖီဆွဲလို့ရအောင်ကျွန်တော်တို့ဒီမှာစီစဉ်ပေးထားတာပဲဖြစ်ပါတယ်ဖရားရဲ့ခြေတော်ရာနဲ့ကိုယ်နဲ့တို့ဆက်ဖီဆွဲလို့ရအောင်စီစဉ်ထားတဲ့နေရာလေးပဲဖြစ်ပါတယ်ဒါကတော့လျှောင်းတော်မူရဲ့အရှိမရှိတဲ့နှစ်ချက်ချစ်စုရုပ်ပွားတော်တွေကိုပူဇော်ထားတာပဲဖြစ်ပါတယ်ဒီမှာလာရောက်ဖူးမြော်ပြီးပူဇော်လို့လည်းရပါတယ်ဒီမှာကဖရားရဲ့ဇတ်ထုတ်တော်တွေကိုဒီမျက်နှာချက်တွေမှာလည်းပူဇော်ထားတာပဲဖြစ်ပါတယ်ပကြီကားတွေနဲ့ဒါကတော့နှစ်ပေါင်း100ကျော်လောက်ရှိပြီဖြစ်တဲ့ paper bite တွေပဲဖြစ်ပါတယ်ဒီ paper bite တွေကိုလည်းဒီမှာမပြတ်မစီးအောင်ဒီမှာတေချာခင်းကျင်းပြီးတော့တင်ဆက်ပြီးခင်းကျင်းပြီးပြထားတာပဲဖြစ်ပါတယ်ဒါရှီဟောင်းအမွေနှစ် paper bite တွေပဲဖြစ်ပါတယ်ဒါကတော့6တက်ကြီးဖရားရဲ့မူလပထမဖရားတိုင်ကာကြီးစာဥဖို့တာရဲ့ရုပ်ထုပဲဖြစ်ပါတယ်ဒါကတော့6တက်ကြီးဖရားရဲ့ပရုံထဲမှာရှိတဲ့ပကြီကားတွေပဲဖြစ်ပါတယ်ဒီပကြီကားတွေကတော့ဇက်ကြီးဆယ်ဘွဲ့ကိုဆွဲထားတဲ့ပကြီကားတွေပဲဖြစ်ပါတယ်ဒီပကြီကားတွေရဲ့အရှိမဒီမှာအောင်စီတော်ပေါ့နော်ဒါစီတော်နှလုံးရှိပါတယ်ဒီစီတော်ကလည်းရှေးဟောင်းစီတော်ကြီးတွေဖြစ်ပါတယ်ဒီမှာလည်းရှင်သီဝိမထေရကြီးရဲ့စင်တုတော်ကိုပူဇော်ထားတာပဲဖြစ်ပါတယ်ဒီမှာလည်းလာရောက်ဖူးမြော်လို့ရပါတယ်ဒီမှာလည်းရှေးဟောင်းစင်တုတော်တွေကိုပူဇော်ထားတာပဲဖြစ်ပါတယ်လက်ရာတွေကလည်းရှေးဟောင်းလက်ရာတွေပဲဖြစ်ပါတယ်ဒီအခန်းထဲမှာလည်းရှေးဟောင်းစင်းလူတော်လေးရှိပါတယ်ဒီမှာလည်းလာရောက်ပူဇော်လို့ရပါတယ်ဒီလက်ရာတွေကလည်းဒါရှေးဟောင်းလက်ရာတွေပဲဖြစ်ပါတယ်ဒီမှာတော့ဒီကျွန်တော်တို့တရခန်အသားတွေနဲ့ထုလုပ်ပူဇော်ထားတဲ့စင်းနုတော်တွေကိုတွေ့ရမှာပဲဖြစ်ပါတယ်ဒီအခန်းထဲမှာပဲကျွန်တော်တို့ဒီဘက်မှာပကြီကားတွေလည်းရှိပါတယ်ဒီပကြီကားတွေကဒါကောသလမင်းကြီးရဲ့အိမ်မက်16ချက်ကိုဆွဲထားတဲ့ပကြီကားတွေပဲဖြစ်ပါတယ်ပြီးတော့ဒီဘက်မှာလည်းကျွန်တော်တို့ရုပ်ကြွပကြီကားပုံစံမျိုးပကြီကားတွေလည်းရှိပါတယ်ဒါကတော့ကျွန်တော်တို့6ထပ်ကြီးရဲ့စူတောင်းပြည့်6ထပ်ကြီးဘိုးဘိုးကြီးပဲဖြစ်ပါတယ်ဒါဘိုးဘိုးကြီးရဲ့နန်းဆောင်ပဲဖြစ်ပါတယ်ဒီရှူခင်းနဲ့ဒီမြင်ကွင်းကအရန်လှတယ်ကျွန်တော်ဒီနေရာနေပြီးတော့
ဒီနေရာကိုရောက်ပြီးဒီကနေကြည့်လိုက်လို့ရှိရင်ရန်ကုန်နဲ့မတူဘူးကျွန်တော်နေမျိုးတစ်မျိုးရောက်နေတယ်ဆိုတော့ဖီလင်ခံစားချက်မျိုးရပါတယ်ပြီးတော့ဒီမှာလဲဒါမဲတော်ရုပ်ထုပုံစံလို့တရားမင်းလားတရားမင်းရုပ်ထုပုံစံလို့ဟာလေးတွေဒီမှာဒီဖရားရဲ့ဒီကာထားတဲ့ဒီဘယ်လိုခေါ်မလဲဇောင်းတန်းရဲ့ဘေးနားလေးမှာအဲရုပ်ထုလေးတွေထားပြီးတော့တန်းစီပြီးတော့စီထားတာလဲတော်တော်လှပါတော်တော်လည်းတက်တည်ရှိပါတယ်ဒါကတော့ရင်းမြင်တော်မှာရှိတဲ့ရှင်းနေရှင်းနံသားသမီးတွေဒီမှာရေသက်ပေတာတွေစီမီပူတော်တာတွေရရချေတာတွေကိုပြုလုပ်လို့ရတဲ့ဂျိုးတိုင်တွေပဲဖြစ်ပါတယ်ဒါကတော့ဘုရားဆင်းတုတော်ကြီးရဲ့အနောက်မှာရှိတဲ့ရှောက်လန်းပဲဖြစ်ပါလေဒီကော်ရီတာရှောက်လန်းကဓာတ်ပုံရိုက်လို့အရန်ကောင်းတဲ့နေရာပဲဖြစ်ပါတယ်ဒီရှောက်လန်းရဲ့တစ်ဖက်တစ်ချက်မှာကျွန်တော်ရဲ့ဒီညာဘက်မှာကမူဒရာတွေ36မျိုးပေါ့နော်36မူဒရာပုံစံမျိုးဘုရားဆင်းတုတော်36စုရှိပါတယ်နောက်ပြီးတော့ဒီကျွန်တော်တို့ဘုရားဆင်းတော်ရဲ့ဒီဘက်အရှိမှာကကျွန်တော်တို့ဟိုဟာလေကျွန်တော်တယိုးပန်းရုပ်လုံးကြွပကြီးတွေဆိုပြီးတော့ဒီမှာဗုဒ္ဓဝင်တွေရဲ့ပကြီးကားတွေကိုတယိုးပန်းရုပ်လုံးကြွပကြီးတွေနဲ့ပြထားတဲ့ပကြီးပြကန်းလည်းရှိပါတယ်ဒါကတော့6ထပ်ကြီးဖျားမှာဆရာလေးတွေကိုစွန်းကတ်လှူပြီးတော့ဆရာလေးတွေကစွန်းဖုံးပေးနေတာပဲဖြစ်ပါတယ်။အိုးလွန်ခဲ့တဲ့9နှစ်လောက်ကပေါ့စပြီးပေါ့နော်။ကြောက်တန်းမျိုးသူကဓမ္မဦးရကသူအုပ်ဆောင်တီလာချင်းတိုက်ကဆရာလေးတွေကအဖိတ်နေတိုင်းဖျားကိုကြွလာပါတယ်။အဲကြွလာတဲ့အခါမှာဒီကဖျားဘူးလူသားပြည်သူများနဲ့ဘောပကများဝန်ထမ်းများစုပေါင်းပြီးတော့ဆရာလေးတွေကိုစွန်းဟင်းတဲ့အကျိုးပဲကတ်လူပါတယ်။အဲ့လိုကတ်လူဒါဝါရင်းဝါပအဖိတ်နေတိုင်းဖြစ်ပါတယ်။အရင်တော့ကတော့ဆရာလေးတွေကိုဗစ်မတိုင်မီကတော့အပါ50ကျော်လောက်ကြွပါတယ်အခုကျတော့အပွားအစိတ်လောက်ကြွပါတယ်စူပေါင်းပြီးတော့စွန်းဟင်းနဲ့အချိုပဲကတ်လူတဲ့ပွဲလေးဖြစ်ပါတယ်
ဘောဆုံးထမင်းတော့သူချက်လာပါတယ်ဒီကစေနာရှင်တွေကစူပေါင်းပြီးတော့ဟင်းနဲ့အချိုပွဲတွေစူပေါင်းကတ်လို့ပွဲဖြစ်ပါတယ်9နှစ်လောက်ရှိပြီလွန်ခဲ့တဲ့9နှစ်လောက်တည်းကဟိုကတ်လာခဲ့တာပေါ့အစီအမံကတ်လာခဲ့တာပေါ့ အဘဒီဖျားနဲ့ပတ်သက်ပြီးတော့တခြားထူးခြားတာလေးတွေဘာလေးတွေရှိသေးလဲ ထူးခြားတာတခုကတော့ဒီမျက်လုံးတော်ပေါ့နော် ဟုတ် ဒီမျက်လုံးတော်အနေနဲ့စပြီးတော့တွန်းလောင်းခြင်းတော့ကသူကအဲ့ဒီခေတ်ကဖန်ချက်ပညာနဲ့ပေါ့အထူးပြုလုပ်ပြီးတော့သူကဟိုသူတို့ကြိုးစားပြီးတွန်းလောင်းခဲ့တယ်လို့သိရပါတယ်အဲ့လိုတွန်းလောင်းနေတဲ့အတွက်လည်းခုကမှဘုရားမျက်လုံးတော်ကအသက်ဝင်လို့ဆိုတော့မျက်ရှင်တော်ဖြစ်ပြီးတော့တော်လေးကိုပေါ့ကြော်ကြားတယ်လို့ကြားရပါတယ်နိုင်ငံခြားအဖွဲ့တွေပါလာပြီးတော့သူလို့ရှိရင်လည်းဒီဘုရားရဲ့ဝန်ဆောင်ကိုတော်တက်ပဲလို့ကြားပါတယ်ပြီးတော့တခြားဟိုပေါ့တောင်းတော်မူပုံတော်တွေပါတွေတွန်းလောင်းတဲ့အခါမှာလည်းဒီမျက်ရှင်တော်ကိုလာပြီးတော့လေ့လာပြီးတော့တွန်းလောင်းကြတယ်လို့သိရပါတယ်ဘာဟိုခုနပြောသလိုယူရီးယားတို့ဘာတို့ဆိုရင်ဗမာပြည်မှာဆိုရင်ဒီဖျားကိုတက်ကြည့်ဘုရားဖူးသွားမယ်ဆိုလို့ရှိရင် तू ကဟိုပေါ့မျိုးလုံးလှတဲ့ဘုရားလို့ तू ကဟိုသွားမယ်လို့ဆိုပြီး तू ပြောတာကြားပါတယ်ဘယ်ဘုရားလဲမသိတော့၆တက်ကြီးဘုရားလို့ပြောပါတယ်၆တက်ကြီးဘုရားလို့မသိဘူးမသိတော့ဘဲနဲ့မျိုးလုံးလှတဲ့ဘုရားဆိုပြီးသူတို့ရှိမှအဲ့လိုဆိုလို့ရှိတယ်လို့သူတို့ရှိကပြန်ကြားရတယ်ပေါ့နော်အဲ့တော့ဒီမျက်ရှင်တော်ရဲ့ထူးခြားချက်ပေါ့သူတို့ရှိမှဒါဟိုကြော်ကြားတဲ့ဟိုဒီပေါ့အတိများတဲ့အကြောင်းအရာလေးပေါ့ဘာပြီးတော့အဲ့ဒီနှစ်ဖူးဟာကြာနှစ်ဖူးကဆိုတော့အုံးနှလုံးမူရှင်တော်လို့ခေါ်ပါတယ် तू ကစပြီးတော့တွန်းလောင်းတဲ့အခါမှာ तू ကဒီအလှရှင်ဟိုဒီမောအလှရှင်ဟိုဒီမောစေနာရှင်ဒီတယောက်ကနေပြီးတော့သူ့မှာရှိတဲ့သိရွှေရတနာတွေပေါ့အဲ့စိတ်ရတနာတွေကို तू ကအုံးနှလုံးမူရှင်တော်အတွက်ကို तू ကဗရင်ဆရာရှိမှအပ်ပြီးတော့ तू ကအဲ့မှာဟိုပေါ့ထိတ်မှတင် तू လှူဒန်းခဲ့တယ်ပေါ့နော် तू လှူဒန်းတဲ့အကြောင်းကိုလည်းဟိုတမိုးတဲ့အောက်စားတွေကိုလည်းအကုန်လုံးဒီမှာဟိုဒီမောဂရီကြီးထိုးပြီးတော့ तू ကမှတ်တမ်းနေထားခဲ့ပါတယ်အဲ့ဒါကိုလည်းပြန်ပြီးတော့ရွှေသင်္ကန်းကတ်တဲ့ခါမှာပြန်ပြီးမုံမှန်ပြီးတော့ပြန်ပြီးတော့ရောင်းတော့ဖွင့်ထားပါတယ်ဟုတ်အားကြောင့်ဟုတ်တယ်မျက်လုံးကတကယ်ကိုလေတက်ရှင်နေတော့မျက်ရှင်တော့ဖြစ်နေတယ်အဲ့လိုပုံစံမျိုးနော်ဟုတ်ပါအဲ့တော့ဟိုကလည်းရွှေအစ်စ်နဲ့ရွှေအစ်စ်နဲ့သူကရတနာအစ်စ်တွေနဲ့ရတနာအစ်စ်တွေနဲ့သူမှဟိုစိတ်နေပါတယ်ဟိုဒီမို့ကြောက်တွေပါတယ်ရွှေတွေပါတယ်အဲ့ဒါကသူကဗရင်ဆရာတွေနဲ့ကျွန်တော်တို့ကငကိုမူလာတဲ့လုပ်ပြီးတော့ခုပြန်နေရောင်းတော့ဖွင့်ထားတယ်ဟိုပေါ့ရှေ့ခေတ်ခါတွေကပေါ့နော်သူစသုံးလုံးနေရပေါ့ဟုတ်ကဲ့ဒါဒီဖျားကြီးဒီဖျားရဲ့ထူးခြားချက်တစ်ခုတော့မျက်နှာတော်အနေနဲ့ပေါ့နော်အော်ဒီဖျားကြီးရဲ့ဒီလျှောင်းတော်မူကတော့ဒီအရန်ကိုလေဒီရွှေသင်္ကန်းကတ်ထားတာတွေရောပါရောတကယ်ဟိုဘယ်လိုကောင်းလဲအရန်လဲကြည့်ရတာဟိုဘယ်လိုကောင်းလဲရွှေရောင်တွေတဝင်းဝင်းနဲ့ဆိုတော့လေခုရတဲ့လူတွေကစိတ်ချမ်းလဲတာတယ်ပြီးတော့ဖျားကြီးရဲ့အချက်တွေကလည်းပို့ပြီးတော့ဟောဖြစ်တယ်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ကျွန်တော်အခုလိုရှင်းပြပြီဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒါကတော့ဒီ6တက်ကြီးဖျားရဲ့ဆဆတဲခြင်းတုံးကဖျားရဲ့ပုံစံပဲဖြစ်ပါတယ်အရင်တော့အမိုးတွေကာယံတွေမရှိဘူးဒီတိုင်းဒီအပြင်ဟင်းလင်းပြင်မှာတည်ထားတဲ့ဖျားရဲ့ရုပ်ထုရဲ့ပုံစံပဲမူလဖျားရုပ်ထုရဲ့ပုံစံပဲဖြစ်ပါတယ်ဒါစာဖိုးသားတည်ခဲ့တဲ့စာဖိုးသားတည်ခဲ့တဲ့ဖျားရဲ့မူလဖျားရုပ်ထုပုံဖြစ်ပါတယ်ဒီမှာဒါဖျားရဲ့မျက်နှာတော်တွေဖျားရဲ့ဒီမှာလျှောင်းတော်မူပုံတွေပဲဖြစ်ပါတယ်ကျွန်တော်ပထမပြောခဲ့သလိုပဲအချိုးအစားကြနာမှုတိတ်မရှိတဲ့ဒီပုံစံပဲဖြစ်ပါတယ်ဒါတွေကငကိုမူလတည်ထားတဲ့စာဖိုးသားရဲ့ဖျားပုံစံပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီပုံရကြည့်ရမယ်ဆိုဒါကဟိုကျွန်တော်တို့ဟိုရွှေကုန်းဒီရွှေကုန်းတိုင်းလမ်းမကြီးဖြစ်ဖို့များပါတယ်ဒီပုံစံကတော့လေဒီလမ်းရဲ့ပုံစံအနေထားရအဲ့ခက်ကပုံစံကိုရိုက်ထားတာပဲဖြစ်ပါတယ်
ဒါကတော့6တက်ကြီးဖရားရဲ့ပရဝုံထဲမှာရှိတဲ့ဓာတ်ပုံပြကမ်းပဲဖြစ်ပါတယ်ဒီဓာတ်ပုံပြကမ်းထဲမှာဗမာပြည်အနှံ့မှာရှိတဲ့တကိုးကြီးဖရားတွေတကယ်ကိုအထင်ကြီးဖရားတွေရဲ့ဓာတ်ပုံတွေကိုဒီမှာတစုတစည်းတည်းပြပေးထားတဲ့အတွက်ကြောင့်ဒီမှာဗမာပြည်အနှံ့ကဖရားတွေကိုလာရောက်ဖူးမြော်လို့လည်းရပါတယ်ဒီမှာပကံဘက်ကဖရားပုံတွေရောတော်များများဖရားပုံတွေဒီမှာအကုန်လုံးကိုပြပေးထားတာပဲဖြစ်ပါတယ်ဒါကတော့6ထက်ကြီးရွှေသာလျောင်းရဲ့ရှေ့ကထွက်လာလို့ရှိရင်ဒီဘက်မှာလည်းမုတ်ဦးတစ်ခုရှိပါတယ်ဒီမုတ်ဦးကနေထွက်လာခဲ့လို့ရှိရင်ဒီဘက်မှာကားပါကင်အကျယ်တစ်ခုရှိတယ်ဒီမှာဖျားဘူးကားတွေလည်းဒီမှာရက်လို့ရတယ်ဒီကနေပြီးတော့ဟိုဘက်လမ်းမပေါက်ကိုထွက်သွားလို့ရှိရင်လည်းကျွန်တော်တို့ကပိုင်းဖျားလမ်းမကိုထွက်တဲ့လမ်းမကြီးပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ချက်တင်းတထေးကြီးလှူထားတဲ့တိမ်ပဲဖြစ်ပါတယ်ဒီတိမ်ကရွှေသားဒီ6ထက်ကြီးရွှေသားလျောင်းဖျားရဲ့အရှိတ်ဘက်မှာရှိတဲ့တိမ်လည်းဖြစ်ပါတယ်ဒီတိမ်ရဲ့အကြောင်းကိုကျွန်တော်တို့မေးလို့ရအောင်အပေါ်မှာဖုံဖုံတစ်ပါးရှိတဲ့အတွက်ကြောင့်ဖုံဖုံမေးအောင်ကျွန်တော်တို့အပေါ်ခဏသွားကြည့်လိုက်မယ်နော်ရှင်ပြတပည့်တော်လေးဒီတိမ်အကြောင်းလေးကိုရှင်းပြပြီးတော့မှာဗျာဒီတိမ်ကြီးကိုသံဃာယနာမတင်ခင်ပေါ့ကဘာအေးမှာဆရာတော်ဘုရားများဒီပိဋကကျမ်းစာတွေညှိနှိုင်းနေတဲ့အချိန်ပေါ့သာသနာတက္ကရာ2500ပြည့်လူပြည့်ခင်လေးအချိန်မှာအလျာ112ပေအနံ62ပေအမြင့်28ပေရှိတဲ့တိမ်တော်ကြီးကိုချက်သင်းတထေးဥပတင်ချက်သင်းဆိုတာရွှေဘုံနဲ့ကောလင်းကြားမှာတတော်ကျိုးဝိုင်းကြီးရှိတယ်အဲတတော်ကျိုးဝိုင်းကြီးကိုပိုင်တဲ့တထေးကြီးကစောက်လှူတာအဲ့တော့ဒီတိမ်ကြီးကိုသမရာကြီးဆက်ရွှေတိုက်ကစွန့်လွတ်ထားတဲ့မြေပေါ့စွန့်လွတ်ထားတဲ့မြေဆိုတော့ဝိတုံခါမတိမ်ပေါ့တခြားသောလောကအတိုင်းအဝန်းနဲ့တီးခြားဖြစ်သောမြေလို့အဓိပ္ပာယ်ရတဲ့သိမ်ပေါ့အဲ့တော့ခုနပြောလို့ပေါ့သံဃာယနာမတင်ခင်စကုမကုလေးကာလဆိုတော့နှစ်ပေါင်း50နဲ့58လောက်ရှိသွားပြီသိမ်ရဲ့တက်တန်းက60နဲ့69တက်တန်းလောက်ရှိသွားပါပြီအဲ့တော့အရှိဘက်ဆိုလို့ရှိရင်ယူရီးယားကမ္ဘောဒီးယားလာအိုနောက်မြန်မာနိုင်ငံအထက်ဗမာပြည်အောက်ဗမာပြည်နောက်အနောက်ဘက်ကဆိုလို့ရှိရင်အိန္ဒိယသီရိလင်္ကာနီဘောစတဲ့ဇရောတန်ဃာတော်ကြီးတွေမထေကြီးတွေသမုတ်ထားတဲ့တိမ်ပေါ့အလွန်တရာလေးနဲ့တဲ့တိမ်ကြီးလို့ပြောရမှာပေါ့အဲ့ဒီခါကသီလသမာဓိနဲ့ပြည့်စုံကြံတဲ့အကျော်ပေါ့ဗမာပြည်မှာဆိုရင်ညောင်ရမ်းစတော်ကြီးပေါ့သံဃာယနာဥက္ကဋ္ဌပြတဲ့ညောင်ရမ်းစတော်ကြီးဥဆောင်ပြီးတော့သံဃာယနာတင်ခဲ့တဲ့တိမ်တော်ကြီးဖြစ်ပါတယ်ဒီတိမ်ကြီးပေါ်မှာ6တိုက်ကြီးတိုက်ချိန်တော့ဆိုရင်အပါ600ကျော်တို့ကနေ့စဉ်ဖျားဝတ်တက်ပါတယ်ခဏထက်တိုင်ပေါ့အခုကတော့ခေတ်ကာလကတော့ရော့နေသွားတော့တိုက်တယ်ထဲမှာသံဃာအပါ230လောက်ရှိတယ်9နိုင်ခွဲဆိုလို့ရှိရင်အားလုံးဖျားဝတ်တက်ရတဲ့ဒီတိမ်တော်ကြီးလည်းဖြစ်ပါတယ်အဲ့တော့ဒီတိမ်ပေါ်မှာပဲတစ်ချိန်လုံးကဆရာတော်တွေဟာစာပိဋကကျမ်းစာတွေကိုသင်ကြားပို့ချခဲ့တဲ့နေရာကြီးလည်းဖြစ်ပါတယ်တိုက်တယ်ဆိုတော့ကြီးသံဃာယနာတင်ဒုတိယဥက္ကဋ္ဌအေကမဟာပဏိတဗတ္တန္တကုဏ္ဏညမထေနဲ့နောက်ပခုတ်ကူဇရောကြီးဖြစ်တဲ့ဇရောနံဗတ္တန္တနန္ဒဝန္တမထေဇရောကြီးနှစ်ပါးဥဆောင်ပြီးတော့တည်ထောင်ခဲ့တဲ့တိမ်တော်ကြီးလည်းဖြစ်ပါတယ်ရှင်ဗျာဒီတိမ်ထဲမှာအရင်တော့ဒီပိဋကတ်သုံးပုံရဲ့ကျမ်းစာတွေရှိတယ်အဲ့ဒီဘုရားရဲ့အရှိမမှန်မုံနေနဲ့ထည့်တာဟုတ်တယ်အဲ့ကျမ်းစာအဲ့ဒီရှေးတုန်းကပရပိုက်ပေစာတွေကဒီတိမ်ကြီးပေါ်မှာထားခဲ့တာပေါ့ခန်းဖွဲ့ပြီးတော့ထားခဲ့တာအခုတော့ဒီတိမ်ကြီးရဲ့နှစ်ကြာလာတဲ့နဲ့မျှဒီခန်းနိုင်ရင်ဝိတ်အားလျော့လာတဲ့အတွက်လေးပင်နာများကိုမထားတော့ဘဲနဲ့ဖျားကြီးထဲမှာတခါတည်းမှန်မီလိုတွေနဲ့အဲ့ဒီပေစာတွေကိုကြာကြာနာနာထားခဲ့
အဲ့ဒီပေစာလေးရလည်းပဲတစ်ချိန်လုံးကသတော်ကြီးတွေကအကြီးညိုကန်အလှထားတာမဟုတ်ဘူးအဲ့ဒီပေစာလေးမှာတကယ်ဖွင့်ကြည့်ရင်တွေ့ရတယ်ဤပေစာများကိုကြည့်ရှုပြီးမှတ်ချက်ရေးထားတယ်ကူးယူပြီးအဲ့ဒါလိုမှတ်ချက်ရေးထားတာတွေတွေ့ရတယ်အဲ့တော့ဒီမှတ်ချက်တွေကိုကြည့်တော့အပြင်ဒီကျမ်းစာတွေပေစာတွေကိုအရင်တုန်းကသတော်ကြီးတွေဟာကိုယ်တိုင်ဖတ်ကိုယ်တိုင်ကြည့်ရှုတစ်ဖက်သူကိုလည်းပြန်လဲပို့ချခဲ့တယ်ဆိုတာကိုတော့အဲ့ဒီမှတ်ချက်တွေကြည့်တော့အပြင်ထင်ထင်ရှားရှားတွေ့ရပါတယ်ဒီကျမ်းစာတွေကိုတော့ဘုရားကြီးရှိရာအမှန်မီလိုတွေမှာပြောင်းရွှေ့ထားပါတယ်ဘောဘကလူကြီးတွေကဒီပိုးရွချပုံးစားတဲ့တဘာဝဘေးအန္တရာယ်တွေကကင်းဝေးအောင်ဆိုပြီးတော့ကြနနသိမ့်စီထားခဲ့ပါတယ်အဲ့ဒီပေစာတွေကလည်းလွန်ခဲ့တဲ့နှစ်ပေါင်း360နဲ့အထက်ပေါ့အင်းဝခေတ်ကကျမ်းစာတွေဖြစ်ပါတယ်အင်းဝခေတ်ကရေးခဲ့တဲ့ကျမ်းစာတွေဖြစ်ပါတယ်ဒါကိုယူရီးယားကထိုင်းနိုင်ငံလာတဲ့ဘုန်းကြီးတွေဆိုရင်တို့ကြနနကန်ကြည့်ကြနနတို့လေ့လာကြတာကိုတွေ့ရဘူးပါတယ်တကယ်ရှေးဟောင်းအမွေနှစ်တွေပေါ့နော်ရှေးဟောင်းအမွေနှစ်တွေပေါ့လွန်ခဲ့တဲ့နှစ်ပေါင်း360နဲ့အထက်ကပေါ့နော်၆တက်ကြီးဖျားထဲမှာလည်းပဲအဲ့လိုပေါ့လွန်ခဲ့တဲ့နှစ်ပေါင်း600ကျော်ကဟိုရွှေဘို့အထက်ဘက်ထန်းတပင်ဇီးကုန်းဘက်ကအဲလွန်ခဲ့တဲ့နှစ်ပေါင်း360နဲ့အထက်မလို့လွန်ခဲ့တဲ့နှစ်ပေါင်း600ကျော်ကဆရာတော်တွေအဆက်ပူဇော်ခဲ့တဲ့ရုပ်ပွားတော်လည်းရှိပါတယ်ဒီသိမ်ကြီးပေါ်မှာလည်းရှိတယ်အဲ့တော့ရှေးရဟောင်းရုပ်ပွားတော်တွေဆိုတော့အန်ရဖြစ်မှာဆိုလို့ဆိုပြီးတော့ဒီအခုရှိတဲ့ကျေးသွန်းရုပ်ပွားတော်ကြီးရဲ့ဗိုက်ထဲမှာထည့်ပူဇော်ထားတယ်ဒီစင်လူတော်ရဲ့စင်းထဲမှာဗိုက်ထဲမှာခန္ဓာကိုယ်ထဲမှာထည့်ပြီးတော့အုပ်ထားတာပေါ့နော်လွန်ခဲ့တဲ့နှစ်ပေါင်း600လောက်ကရုပ်ပွားတော်တွေပေါ့အများကြီးပေါ့အချို့ပြောလို့မရတဲ့ဟာတွေလည်းအများကြီးရှိသေးတာပေါ့နော်တပါဟိုလူသူလေးပါးရဲ့အန္တရာယ်ကိုကြောက်ရွံ့လို့ဦးဇင်းတို့အဲ့လိုဒီစင်းတော်အောက်မှာသိမ့်ထားတာပေါ့ဒီမှာဘုံဘုံဒီတင်ရလေနှစ်ပေါင်းဘယ်လောက်ရှိလဲနှစ်ပေါင်း60နဲ့8နှစ်ရှိပါပြီ60နဲ့ရှိတန်ခါရနာတင်သာသနာ2500ပြည့်တုန်းကအထိမ့်မှတ်အနေနဲ့တိဆောက်ခဲ့တဲ့တန်ခါရနာတင်ကြွလာတဲ့မထေမြတ်တွေသမုတ်ထားတဲ့တိမ်ကြီးဖြစ်ပါတယ်တမရာကြီးဆက်ရွှေတိုက်ကသူဆွန့်လွတ်တဲ့တိမ်မြေအကျယ်ဝန်းကတော့အလျားပေ400ကားပါကင်ထိအကျုံးဝင်တယ်အနံပေ200လမ်းဟိုဘက်ဒီဘက်ထိကြော်ပြီးတော့အကျုံးဝင်တာပေါ့နော်သို့တော့တိမ်ကြတော့သမုတ်တဲ့ခါကျတော့အလျားပေ112ပေအနံ62ပေသမုတ်ထားပါတယ်ဟောဒီမြင်ရတဲ့ဒကာကြီးတို့ဓာတ်ပုံတွေတွေ့ရပါလိမ့်မယ်အဲ့ဒါချက်သင်းတရေဥပတင်နဲ့သူ့ရဲ့ဇနီးတိမ်အမကြီးတို့ဖြစ်ပါတယ်၆တက်ကြီးဖျားကြီးမှလည်းပဲချက်သင်းတရေဥပတင်ကဒီကျောင်းတိုက်ကြီးရဲ့ပစ္စည်းလေးပါထောက်ပံ့ရေးဖွဲ့ဥက္ကဋ္ဌလုပ်ပြီးတော့ဖျားကြီးနောက်ပိုင်းပြန်တယ်တော့ပြန်တယ်သူကဥဆောင်ပြီးတော့လုပ်ခဲ့ပါတယ်နိုင်စင်ဒကာကြီးတထေးဥစောဦးစာဘုဒ္ဓတထေးကြီးရဲ့သားတွေဖြစ်တဲ့ဥညွန့်သားနောက်တော့ဘုရားအမကြီးဖြစ်တဲ့လေဒီသားသူတို့နဲ့တိုင်ပင်ပြီးတော့ဒီတိန်ဒကာကြီးကနောက်ပိုင်းကိစ္စတွေကိုသူဥဆောင်ပြီးတော့စာဥသွင်နဲ့မဟာစီကျောင်းဒကာကြီးမင်းကွန်းဆရာတော်ဘုရားကြီးရဲ့ယဟန်ဒကာကြီးဖြစ်တဲ့စာဥသွင်နဲ့တိုင်ပင်ပြီးတော့ဟိုတုန်းကတော့ခေါ်ဘကဆိုတာမရှိသေးဘူးတိဆောက်ရေးကော်မတီပေါ့ဝန်ကြီးချုပ်ဦးနုကဖွဲ့ပေးထားတဲ့အဲဒီစာရေးကော်မတီလူကြီးနဲ့ဒီချက်သင်းတရေဥပဒေကဥဆောင်ပြီးတော့ဘုရားကြီးပြီးအောင်သူတည်ခဲ့တယ်သူကသာသနာတော်မှာအလွန်အကျိုးများတဲ့ဒကာကြီးဖြစ်ပါတယ်သူရဲ့တစ်ထုတ်လို့ရနယ်မြေတွေဖြစ်တဲ့ရေဦးချမ်းသာကြီးတိုက်တို့ဘာလို့မှာလည်းပဲကြမ်းတက်အကျော်ဆိုတော်တွေထွက်ပေါ်အောင်လည်းပဲသူကအများကြီးအထောက်ပံ့ပြုခဲ့တဲ့ဒကာကြီးဖြစ်ပါတယ်ဟိုမြင်ရတဲ့ဓာတ်ပုံကသူတို့ပုံတွေဖြစ်ပါတယ်ဟုတ်ပါတယ်ဒကာကြီးဟုတ်တယ်သူတို့ရဲ့ဒီဒကာကြီးရဲ့ပေါ့သူကနောက်တော့အသက်ကြီးတော့ဖုန်းကြီးပေါ့အခုလိုမျိုးအသေးစိတ်တေချာရှင်းပြပေးတာတော့ကျေးဇူးတင်ပါတယ်ဒီနာယီစင်ကတော့6တက်ကြီးဖျားဝင်းထဲမှာရှိတဲ့နာယီစင်ပဲဖြစ်ပါတယ်ဒီနာယီစင်ကနှစ်ပေါင်း65နှစ်လောက်ရှိတဲ့နာယီစင်ပဲဖြစ်ပါတယ်ဒီနာယီစင်ကအထဲထဲမှာဒီနေ့အချိန်ထိကိုမန်နျွယ်လျှက်စစ်ကော
ဘယ်လိုခေါ်မလဲဘက်ထရီနဲ့ရောလုံးဝမပပဲနဲ့လုံးဝတဘာဝအတိုင်းကို manually သူ့ရဲ့ဆက်သီးချိန်သွားတွေနဲ့တံပတ်နဲ့ပေးပြီးတော့လုပ်ထားတဲ့နာရီစဉ်ပဲဖြစ်ပါတယ်နာရီစဉ်စတည်တဲ့အချိန်တွေကဒီနေ့အချိန်ထိဒီနာရီစဉ်ဟာအခုချိန်ထိလှုပ်ရှားပြီးတော့အချိန်မှန်မှန်နဲ့ပြပေးနေတဲ့နာရီပဲဖြစ်ပါတယ်ဒီနာရီစဉ်ရဲ့အကြောင်းအသေးစိတ်ကိုသိရအောင်ဒီမှာရှိတဲ့ဖုံဖုံတစ်ပါးကလိုက်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်နဲ့အတူနာရီစဉ်ကိုတွက်ကြည့်အောင်ကျွန်တော်တို့လိုက်ခဲ့လိုက်နော်ဒီနာရီစဉ်တပည့်တော်ကသိကျင်တာကလေဒီနာရီစဉ်ကဘယ်နှခုနှစ်ကတည်တာလဲနောက်ပြီးတော့ဒီနာရီစဉ်ဒီဟာလျှက်စစ်နဲ့ပေးတာလားတဘာဝရောက်ဘယ်လိုခေါ်မလဲလေပတ်နေရလားဒီနာရီစဉ်ကြီးကိုဒီဆောက်ခဲ့တာတော့နှစ်ပေါင်း60ကျော်လောက်ရှိခဲ့ပြီဒီမှာလူထမ်းတဲ့လူတွေကတော့ရတနာဘုံအင်းဘုံများရတနာဘုံစံစံများပိုင်ရှင်ဒီမှာတထေးဦးစောဦးဒီမှာတော်သိန်းမိသားစုကဆောက်လုပ်ခဲ့ဒီမှာဗျအဲ့ဒီခါစီကဒီနာရီစဉ်ကြီးရဲ့ကျောင်းရဲ့ဟိုဆောင်းနှန်းနလန်းကြီးရဲ့၃ခုပေါင်းမှာဒီမှာ3သိန်းပဲအိုက်ခေအိုက်ကလား3သိန်းနော်ဒီမှာနာရီစဉ်ကြီးကတော့ဂျာမန်ကဂျာမနီနိုင်ငံကနေပြီးတော့တင်သွင်းလာတာပေါ့တော့ဒီမှာဂျာမန်တင်သွင်းလာနော်ပြီးတော့မန်နျူရယ်ပေါ့လက်စစ်မဟုတ်ဘဲနဲ့လက်လှည့်ပြီးတော့ဒီမှာနိုင်စင်းကြီးရဲ့လှုပ်ရှားမဲ့ဒီမှာဝိတ်တုံးကြီးတွေစလင်ဒါတုံးကြီးတွေကိုဆွဲတင်လိုက်ပြီးတော့မှအခါအဲ့ဒီဝိတ်တုံးကြီးတွေကပြန်ပြီးတော့ကြာဒီမှာကြာတဲ့ခါကျမှစကြီးရခတ်ဒီမှာအဲ့မှာပင်နေရနေကအကုန်လိုက်လှုပ်တာပေါ့ဒီမှာဒီနေ့မှာပေါ့စက္ကန့်အလိုက်မိနစ်အလိုက်နာရီအလိုက်သူချိန်ထားတဲ့ပင်နေရနေကအလှုပ်ကုန်အဲ့လှုပ်ကုန်ပြီးတော့နိုင်ဝက်တစ်ခါသူအတန်မြည်တယ်နိုင်ဝက်တစ်ခါနိုင်ဝက်ကထိုးပေးတယ်ထိုးပြီးတော့သူ့ရဲ့အပေါ်ဆုံးမှာခေါင်းလောင်းကြီးရှိတယ်တော့ဒီမှာခေါင်းလောင်းကြီးထားတဲ့အထက်ကလည်းပဲဘေးပတ်လည်းမရအောင်ဆိုတော့စပီကာသဘောမျိုးနဲ့အပေါက်တွေလုပ်တာဒီမှာဒီနိုင်စင်းရဲ့ခေါင်းလောင်းထိုးလိုက်လို့ရှိရင်တမိုင်ပတ်လည်းအကုန်ကြားတမိုင်ပတ်အရင်တော့ကပေါ့နော်အခုတော့ကားတန်အခုလည်းကြားလာပြီအခုကလည်းညာဘက်တိတ်ဆိတ်ရင်ကြားနော်ဒီမှာရင်းတော့ကပြောဘူးတာတော့ဒီကနိုင်စထိုးတာကိုသင်္ကန်းကျောင်းအောင်ကြားတယ်လို့ပြောတင်ပါသင်္ကန်းကျောင်းဘက်ကလည်းပြောဘူးလေတင်ပါဗျာသူတို့က6ရက်ကြီးနိုင်စင်းနဲ့ပဲအမှတ်တင်ညာပြီးလှုပ်တယ်လို့အဲ့လိုရှင်းလူကလူကြီးတွေပြောဘူးလေတင်ပါအဲ့ခေအဲ့စနစ်ကတော်တော်နော်ညံတကယ်ကိုကောင်းနဲ့ထွင်ရတာလျှက်စစ်မလို့ဘူးတင်ပါအဲ့ဒါသူပုံမှန်သွားနေတယ်ပုံမှန်သွားနေနိုင်ရောတိုက်ပြရလားနိုင်ရတော့ဒီ7နာရီတခါ7နာရီတခါဒီတမ်မှာပေါ့တမ်ပတ်ပေးရတဲ့သဘောပေါ့တကယ်တော့တမ်ပတ်တော့မဟုတ်ဘူးပေါ်ကြလို့ရှိရင်တွေ့ပါလိမ့်မယ်တင်ပါဒီကိုဘော်ဒါလှည့်သလိုခေါင်းနဲ့လှည့်ပြီးတော့တင်ပါနိုင်ကြီးကိုတမ်ပတ်ပေးရအဲ့ဆိုနေ့တိုင်း7နာရီတစ်ချိန်ည7နာရီတစ်ချိန်တမ်ပတ်ပေးရည7နာရီမှည7နာရီတစ်ချိန်အဲ့ဒါအဲ့တမ်ပတ်ပေးမယ်ဆိုအပေါ်ထိတက်ရတာဒီအမြင့်ကဘယ်လောက်ပေလောက်ရှိလဲhighest က108ပေနော်တင်ပါနိုင်အချင်းရအောင်ဗျာနိုင်အချင်းက10ပေပတ်လည်းရှိ10ပေပတ်လည်းရှိလို့နော်ဒါဆို4ပတ်4လန်10ပေပတ်လည်း10ပေပတ်လည်းတင်ပါတင်ပါလက်တံနေဆိုတော့နဲမှာမဟုတ်ဘူးရှိလက်တံဆိုရင်9ပေလောက်ရှိလက်တံတစ်ချောင်းတင်ပါဟိုရှိခိကလူတွေကနော်ဟိုဒါပါတယ်ရန်ကုန်မြို့မှာအမြင့်ဆုံးရန်ကုန်မြို့မှာဗမာပြည်မှာအမြင့်ဆုံးနဲ့အကြီးဆုံးပဲဗမာပြည်မှာအမြင့်ဆုံးနဲ့အကြီးဆုံးနာရီနော်မရှိဘူးနော်တင်ပါဒီတထေးဦးဆုံးလို့ကတင်ပါခုတ်ကူမှာလည်းပဲအလဲเจ้าကြီးဆောက်ပြီးတော့အခုလိုပဲနိုင်စင်ကြီးတစ်ခုလောက်ထူဘူးလေဒါပေမဲ့ဒီလောက်မမြင့်ဒီလောက်မကြီးဘူးသုံးဓာတ်တိုက်ဒါလောက်ပဲရှိတယ်နော်တင်ပါဒီမှာတော့ရန်ကုန်မှာတော့ဒါအကြီးဆုံးပဲနော်ပြီးတော့ဒါကုန်းကလည်းမြင့်နေတဲ့အပေါ်မှာမြင့်နေပေါ်တယ်ဒီသဘောတရားရရန်ကုန်မြို့ရဲ့မြေပြင်သဘောတရားရပြောရရင်ရန်ကုန်မြို့မှာအမြင့်ဆုံးကုန်းတင်ပါမောင်ပရက်စင်ကုန်းမောင်ပရက်စင်ကုန်းဆိုတာအခုမြရင်ညိုဟိုတယ်ရှိတဲ့ကုန်းပေါ့တင်ပါဒါကြောင့်မလို့အဲ့ဒီမြရင်ညိုကုန်းမှာအင်္ဂလိပ်ကရန်ကုန်မြို့ရဲ့ရေပေးဖို့ကြတော့ဟိုဂျိုးယူလာတဲ့ရေတွေကိုအဲ့ဒီမောင်ပရက်စင်ကုန်းပေါ်မှာတန်ကြီးလောက်ထားတင်ပါဗျာတန်ကြီးလောက်ထားပြီးအဲ့ဒီကနေမှလွှတ်ချတင်ပါဗျာလွှတ်ချလိုက်တဲ့ခါကျတော့ရန်ကုန်မြို့မှာဟိုခေတ်ကတော့ထိုင်းမြင့်တိုက်တယ်မရှိတဲ့ခါကျတော့3တက်တိုက်
တင်ပါ အပေါ်ထိ ရေးရောက်တယ် ရေတက်တယ်လို့ ဩတင်ပါ ဆိုတာပေါ့ တင် နော် ပါတင်ပါ စနစ်ပေါ့ တင်ပါဗျာ အဲ့တော့အဲ့ဒီမောင်ပရိဇင်ကုန်းပြီးလို့ရှိရင်6တက်ကြီးကဒုတိယအမြင့်ဆုံးကုန်း ဩတင်ပါ တာမွေဘက်ကတက်လာပြီဆိုလို့ရှိရင်6တက်ကြီးကိုဂုံးတက်လာတယ်ဂုံးတက်လာပြီးတော့တခါပြေပြေလေးဖြစ်သွားပြီးတော့မဟာစီနာကျမှတခါမောင်ပရိဇင်ကုန်းကိုပြန်တက်သွားတယ် တော့တင် အဲ့ ပါ တော့ဒီ system resident ရဲ့အနားကျတော့ဟိုဘက် ပြန်တက်သွား မောင်ပရိဇင်ကုန်းကိုထပ်တက်သွား ထက်သွား ဟိုကတကယ်တမ်းကျတော့ရန်ကုန်မြို့မှာအမြင့်ဆုံးကုန်း ဩအမြင်ဆုံးပေါ့ ။ နော် နောက်တော့အင်္ဂလိပ်ကဟိုမျက်နှာတော့ရွှေဘုံကတော့မျက်နှာပေါ့လေသို့တော့ တင်ပါ ဒီသူ့ရဲ့ဆွချာချရောတရားအရာရန်ကုန်မြို့ကိုရေးပေးဖို့ဆိုလို့ရှိရင်တော့အဲ့ဒီအောင်တော့အင်္ဂလိပ်ကရေးချဲအင်္ဂလိပ်အင်ဂျင်နီယာရေးချဲတာ ဩတင်ပါ အဲကြောင့်လို့သူကနေရေလွတ်လာရင်ရန်ကုန်မြို့တွေကသုံးတက်ပေါ်ထိ ရေးတက်တယ်ပေါ့ ရေး နော် တက်တာပေါ့နော် တင်ပါ အဲ့တော့မောင်ပရက်စင်ကုန်းပြီးဒီကုန်းကဒုတိယအမြောက် အ အ မြ မြ င် င့်ဆုံး ဆုံးအမြင်ဆုံးဩဒီအမြင်ဆုံးကုန်းပေါ်မှာအမြင့်က108ပေ စစ်ပြီဟုတ် ဩအဲ့ဒါကိုနိုင်စင်ဟောဖြစ်တာနော်ဟုတ်ဒါဆိုအဲ့ခေတ်အဲ့ခါနေဒီနေ့ဒီချိန်ဒီအဲ့လိုပြန်ပြင်ရတာတွေပါရှိတာ ကြီးကြီးမားမားပြင်ရတာတော့မရှိ မရှိဘူးနော် အပေါ်ရောက်လို့ရှိရင်နိုင်စင်နိုင်အောင်တွေ့ပါလိမ့်မယ်သူစပယ်ဘတ်ဘယ်အပေါ်ထားတွေ့လာတာရှိတယ် ဩဟုတ်တယ် ဒီ ပါ နေ့ထက်တိုင်ဒီပင်နရံတွေကိုပြန်ခုတ်ရခြင်းဘာရင်မရှိဘူး တင်ပါဗျာ စောင်းတွင်းရောက်လို့ရာသီဥတုအေးလာရင်တော့သူ့ရဲ့ထက်တဲ့စီတွေနည်းနည်းပါးပါးခဲခြင်းနဲ့ပြစ်ခြင်းတဲ့သဘောပေါ့အဲ့လိုဖြစ်လာရင်တော့စက်ကအသွားနှိမ့်လာတယ်နည်းဖြစ်လာတယ် ဩတင်ပါ အဲ့သဘောတရားပဲရှိတယ် တန်တာတော့ပါ ကျန် မှာ တာတော့ဘာမှမရှိ တော်တော်လဲကောင်းပြီတော်တော်လဲနော် ဟုတ်တယ်ဟုတ်တယ် ဟိုဘယ်လိုခေါ်မလဲအမျော်မြင်ကြီးကြီးနဲ့တော်တော်လှုပ်ခဲ့တယ်နော်အဲ့ဒါတပည့်တော်အပေါ်တက်ကို ဘောတက်တက်ကြည့်အောင် တက်ကြည့်အောင်နော်ဟုတ်နော်ဘုံဘုံရှေ့ကကြွတယ်နော်ကျွန်တော်တို့အပေါ်ထဲမှာရှိတဲ့ဟိုနာရီစဉ်ကိုကျွန်တော်တို့တွက်ကြည့်အောင်ကျွန်တော်နဲ့လိုက်ခဲ့တယ်ပါနော် အပေါ်မှာဆက်မှာဒီဝိတ်တုံးကြီးတွေကိုပေါ့နော် တင်ပါ ရစ်တင်နဲ့ခေါင်းနဲ့ အော် ရစ်တင်လိုက်လို့ရှိရင်ဒီဝိတ်တုံးကြီးတွေကအပေါ်ကိုတက်သွား ဩတင်ပါ တက်သွားပြီးတော့တစ်ဖြည်းဖြည်းနဲ့ပြန်ဣကြလာတာ ဩ အဲဣကြလာတဲ့နဲ့တပြိုင်နက်တည်းပဲအဲသူ့မှာရှိတဲ့ပင်နံဘေးနေကလဲပြီးတော့စကြီးကိုခတ်တာပေါ့စ ဩ ကြီးကိုခတ်တာနဲ့တပြိုင်နဲ့ကျန်တဲ့ပင်နံတွေလိုက်လှုပ်ပြီးတော့မြန်လက်တံတွေကသွားတော့တာပေါ့နိုင်ကြီးတစ်ခုလုံးလှုပ်တာပေါ့နော် ဩတင်ပါလုံးဝဒါတကယ် manual ပဲနော်ဆို အဲ့ဒါမန်နျူရယ်စစ်စစ်ပဲ တင်ပါ အဲ့တော့ အဲ့ခေတ်အဲ့ခါနှစ်ပေါင်း60ထိဒီတိုင်းအခုထိခံနေဆိုတော့တော်တော် quality တော်တော်ကောင်းလို့နော်ပေါ့တင်ပါတင်ပါ ကြားလို့ရှိရင်မြင်ရပါလိမ့်မယ် တင်ပါဆက်ဟိုဟာဆက်သွားနေတာ ဟုတ်တယ်စက်တင်မြင်ရလို့ရှိရင်ဘာကြောင့်လဲဒါတော့ဘာကြောင့်လောက်ကောင်းလဲဆိုတော့သိရပါလိမ့်မယ် တင်ပါအဲ့လိုတပည့်တော်အပေါ်တက်ထပ်တက်ကြည့်မယ်နော်ဘုံဘုံတက်နိုင်သေးလား ဒါရပါညကြတာပုံလို့ကဒီစားရမှာ တင်ပါဗျာချိန်သီးရကြတော့ ဒီချိန်ကြီးရကြတော့ဒီခုနပြောတဲ့ဝိတ်တုံးတွေကအောက်ကိုကျသွားတာနဲ့အများ တင်ပါ ဒီစကြီးက ဩ ခတ်တော့တာပေါ့နော် ဩတင်ပါတင်ပါ ဒီမှာလာဝိတုံးကြီးရဲ့ဟိုထိထားတဲ့ကျိုးပေါ့ဒီပြင်းနဲ့ကြည့်ကြသွားလေ တင်ပါ သူ့မှာပြောထားတဲ့ဒီပညာကဒီပညာနဲ့ဆက်ပြီးတော့လုပ်လို့ဒီမှာသစီလာခတ် ဩဆက်သွားနေလားခတ်တယ်နော် အဲ့ဒါဆက်သွားတာပေါ့နော် ဒီမှာ သစီခတ်တာတော့ဒါတစ်စက္ကန့်ဒီကတစ်စက္ကန့်ဒီမှာအကွက်ပေါင်း60ရှိတယ် ဩတင်ပါ 60ပြည့်သွားလို့ရှိရင်ဒါလေးက10မိနစ်သူပတ်မှုလိုက်တာပေါ့ ဩတင်ပါ 10မိနစ်ပတ်မှုလိုက်တာပေါ့နော်ဒီမှာအကွက်ပေါင်း60ရှိတယ်60ပြည့်သွားတာနဲ့ဒီကောင်ကတစ်ခါထလဲပြီ ဩ အဲ့တော့ဒီဟာကြီးကတော့လုံနေလဲဆိုတဲ့အကြောင်းကိုပြတဲ့အိမ်ထဲမှာတမန်ပြတဲ့နိုင်လို့ပဲ ဆက်ချိန်သီးပေါ့နော်တင်ပါဗျာအဲ့တော့အဲ့ဒါဒီဆက်တွေကသူ့အတူမိနစ်နဲ့စက္ကန့်နဲ့မျှလဲပြီးတော့ဒီဝင်ရိုးတွေကနေပြီးတော့ဒီ ဒီဝင်ရတယ်ဒီဝင်ရတယ်တော့ တင်ပါ ကျွမ်းနေတာပတ်ပတ်လေလေးခုလုံးလောက်ထားတာ ဟောလေးဘက်လေးလမ်းမှာ လေးလက်လေးတန်တော့ဟိုကြိုင်နေတဲ့တပုံစံလဲသွားတာပေါ့ တင်ပါဗျာ အဲ့တော့ဒီဘက်မှာလာပြီးတော့ကြည့်လိုက်ရင်ကိုသင်ရှားတယ် တင်ပါဗျာဩဒီဘက်မှာနာယီတိုင်ခွက်ပုံစံလေးလည်းရှိ ဒီနိုင်တိုင်းကအပြင်နိုင်ကိုတိုက်တဲ့ ဩတိုင်ခွက်ပဲနော် ဘက်ပေါ့ ဩ ဒီတိုင်းခွက်လေးကိုတိုက်လိုက်တာနဲ့အဲ့ဒါအပြင်ကလေးဘက်လေးတန်တော့မှရှိတဲ့9ပေကျော်ရှိတဲ့လက်တိုင်ကြီးကပုံလိုက်တယ် ဩ အဲ
ခဏနဲ့ထိုးတော့မယ် တင်ပါဗျာခဏနေဒီနာရီရဲ့ခေါင်းလောင်းထိုးတော့မှာပေါ့နော် ဟုတ်တယ်ဟုတ်တယ် ခေါင်းလောင်းထိုးတော့တင်ပါဟိုဒီဒါကြီးကနော်တော်တော်ကိုနာဂစ်တုံးကလည်းဘာမှမဖြစ်ဘူးနော် နာဂစ်တော့ဘာမှမဖြစ်ခဲ့ဘူး တော်တော်ခိုင်ခန့်နဲ့နော်တော်တော်ဟိုတည်ခဲ့တယ်တကယ်ရှေးလူကြီးအမျော်မြင်ကြီးနဲ့တကယ်လှုပ်ခဲ့တဲ့ဟိုပါပဲ ဒီတက်အားကောင်းတာနိုင်စင်တကာကြီးက တင်ပါ တည်ပြီးမှသူတရာတွေကထပ်ပေါက်လာပြီးတော့ဒီတက်နောက်တော့တစ်ဆလောက်ထပ်မြင့်ချင်တယ် ဩ အဲ့တော့မှအင်ဂျင်နီယာမရတော့ဘူးကစားတော့ပြောရင်တော့ဖောင်ဒေးရှင်းတစ်မျိုးလုပ်ရမှာပေါ့နော် တင်ပါ အဲ့လိုအခုတော့ကြတော့မရတော့ဘူးပေါ့ ဩ ဒါပဲကျင်းတတ်ပါလို့ပြောလိုက်ရတယ်ဒီကနေ့တော့တာလို့ကျင်းတာပေါ့ ဩတင်ပါ ဒီ ဗျာ မှာအသေးစိတ်ရိုက်ရင်တော့ဒီမှာပေါ့နော် တင်ပါဗျာ ဒီမှာဒါဆိုလို့ရှိရင်ထိုးမယ် တင်ပါ ဒီဆုံးက12နာရီ တင်ပါ တနာရီနားမှာ တင်ပါ တစ်ဆိုတော့တနာရီနားမှာ ဩ ရောက် တင်ပါ အဲ့ဒါလိုလေးတွေပေါ့ ဩသူကနံပါတ်4တွေနဲ့နော်ပေါ့ သူက ဩဒီမှာသူဆက်သွားမှလည်းသူကနံပါတ်4တွေသူကထည့်ပေးနေတာနော်ဟုတ်ဒါဂျာမနီမိတ်နော်ပေါ့နော် ဂျာမန်စာတွေရေးထားပါတယ် အော်တင်ပါဗျာဒီမှာလည်းတွေ့တယ်တကယ်ဦးနော်ဟိုတော်တော်လေးအံ့ဩဖို့လည်းကောင်းတယ်နော် ဒီနိုင်ဒါတော့နိုင်တံပတ်ပြီးတဲ့ခေါင်းကြီးပါ ဩ ရုပ်လှည့်ပြီးတော့ဒီလိုပေးရတာ ဒါ8နာရီတစ်ချိန်လား ည8နာရီ ည8နာရီကြားလို့ရှိရင်တံပတ်ပေးရပြရတာတံပတ်ပေးရတာ တင်ပါဗျာ ဟိုလှည့်တော့လည်းပြန်မှန်လှည့်ရအောင်ဒါအသားလေးပဲလှည့်ကြရတယ် ဩတင်ပါ အဲ့ဒီလှည့်တဲ့လိုက်တော့ခုနပြောလို့ပဲလှည့်တယ်ဝင်းလုံးညပေါ်ရောက်ပါပဲ ဩတင်ပါ သူကတပြေးပြေးနဲ့သူ့ရဲ့ဝင်းနဲ့ပြန်ပြန်ကြတယ်ပြန်ကြလို့ဒီနိုင်ထုတ်တယ် ဩနာရီထုတ်နော်ဩ ညာကနိုင်မောင်းဆွဲတယ် ဩ မောင်းဆွဲတယ် အတန် ဒါပါတော့ပြုတ်တာပေါ့ ဩ သူ့ကိုလည်းပဲဂျိုးရဲထားလို့မရအောင်ဒီလိုချိန်ကိုင်းနေလောက်တာ ဩ တိုင်မင်းနဲ့ကြိုက်တာ တင်ပါဗျာကျေးဇူးတင်ပါတယ်ဗျာအသေးစိတ်လိုက်ရှင်းပြပေးတဲ့အတွက်ကျွန်တော်တို့အခုရွှေတာလျောင်း6ထက်ကြီးဖရားရဲ့ဖရား blog လေးကတော့ဒီမှာပဲပြီးဆုံးပါပြီကျွန်တော်တို့နောက်ထပ်ဖရား blog တွေကိုလည်းဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ YouTube channel လေးကို subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်တို့နောက်ထပ်ဖရား blog တွေမှာဆက်လက်ဆုံတွေ့ကြမယ်နော်